짱, 엄마가 또 가볼게 봐. 엄마가 그 미라 캐리미아 들어줘. 짱 마사 코스타니아 스타일링 바이버 패션 커뮤니케이션 매니지먼트 거 에테마 패션 비즈니스 레 바이 마케팅 레 바이 비엠 패션 그래픽 네네 바에 디 어도비 일러스트레이터 동야에 하 모바일 로다고 BM 스타일링 슈팅 네 바에 자마 스타일링 슈팅 로데 니야 뜻뜻시 어사사 자마 오 자마 더 카마 메야 구아리 데이도 못해 다음에 자마 루미오 아칸 간다유 뜻뜻 괴라 자마 부딩 나코시에 레슈리 랩예 요요 사태네 요요 사태네 님아 레슈리 랩 가로 보지에 다음에 에이 레슈리 랩테디오 요요 사태네 니아 보자에 말해서 장예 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 니아 프렌디 오 장예 벨고니오 트와일라이트 리졸루션 와이서 또 프라다로 알로 니아 미마 과 알로 니아 미마 뜻다시에서 로케이션 어때 더 보자 봐서 장원 니 터라이 도시 비안 로시 에리 용이야 찍로 에라 에라 예비그 장의 익스피리언스 다자 니마 가그 바탄이래서 바탄에서 스타일링 때니하고 아쿠르로세요 엄마가 마스터 때니하서 형아 형이야 뭐 지금 아이들 못해 마 이래 후디야랑 풍선미야 비에 장가 장화 블루루 섭취 따서 마 이위에가 엄마하고 트레인 베이 할래 바에 엄마 따뜻해 친아 내내 나오자 니 뼈야 다음에 에체 미와 이거 공원으로 되게 레시피 따에 니 다리 위에 에리 호 나오자 니 와이 숨 방콕 가도 이디에 에이 달라라가 서 다음에 에체 미와뭐 꼬아래 에체 미야오 포폴리오 에체 미야오 내 로라야 뭐 다음에 에체 미와로 내가 서 엄마 포폴리오 비례 체야 노벰버 디셈바 됐네. 노벰버 노벰버 라고 했네 디셈바 더미 디셈바 말. 디셈버 마장 사샤 오나 비비젠 샤리. 디니 비 맨날 변 샤라베. 디셈바 래 마. 노어 오케이 디셈버 라이 마고 아네 살아래 맨날 마 샤라야. 이위에가 호 두아래 디자마 호 마스터 웬퀸 야라서 고래 야물라 뭐 비로시 마스터 웬퀸 야라서 두아 짱 컨택 시에과 니마 아사 오 페리스 라미나 에이 마라고니 I'm going to Paris me time. 마라고니 마 유에타 인텐시브 코스 베담로 다음에 요베 짱오 라이라이샤 샤인의 장미 장 또예 다 보아 아네 호 마르코니오 호 담로 아사토에 컨택 록 다시한 카케 서 보게 보게니 바이냐이 데시요 와 약가 피피네 호 프로세싱 웨이팅 웨이팅 타임이야 얀자라 냐마레 호 냐마의 타겟가 제너러리 마 장다야 야비 아, January 에트윈 짱 담아 야메 소. 매양양 레샤 짱. 어. 디 컨테 야비다 디 카미야 달라 소 토이 바에 아네. 에 짱가 짱우 어셉 야비 소로 마. 호 인야 샤타에 호 포밀로다 라메티. 에 포밀로다에 인토 마라코니야. 포미모라 포밀모라 포 프레시 미오라 에디 자오에 오 마라고니아 오페살라 마티우스 오 서토에라에 장 장와 에셉 에셉데 피도마 소로
ကိုကဟိုအကြောင်းမရခင်တော့ရောမနေလိုက်ရှာလိုက်ရပါအကြောင်းရပြီးတော့ကိုကလည်းတက်လို့ရပါညာညာဆိုဘာဖြစ်ကွာဟို process တွေကတလဲဖြစ်ကုန်တလဲဖြစ်ကုန်တာပေါ့ဆိုအာညီမဒီအဆက်ရပြီးဒါအကြောင်းကိုပဲရွေးလိုက်တော့အဲ့မှာညီမကဘာတွေတင်လိုက်လဲဆိုတော့ sim form နေ personal statement လဲတိုင်းညီမဒီအကြောင်းဟိုအကြောင်းလိုမျိုးတက်လို့ရှိရင် personal statement အဲ့လိုလက်တိုင်းရေကောင်းกว่าရေးကျယ်လို့ညီမထင်တယ်အဲ့ရအဲ့ဒီဟာလည်းအရှိန်ကြီးပဲกว่าညီမဒီလိုပဲအစာမူးမပါဘူးကငါရေးနိုင်ပါမလားဆိုပြီးအဲ့နဲ့ဟိုနည်းနည်း research လုပ်ရအောင်ပေါ့ Google မှာအဲ့နဲ့ပြီးတော့ညီမလည်းမူးပါပါရေးလိုက်တာစာမျက်နှာပေပါတည့်ဟိုတည့်ရွက်ပြည့်သွားတယ်ပြီးတော့portfolio ရေပေါ့ portfolio မှာညီမကပါတင်လိုက်တယ်ဆိုတော့editorial shooting တင်လိုက်တယ်အပိုင်းတွေတင်လိုက်ရပေါ့ကိုကဒီဟိုဘယ်ဒီ fashion ကိုဒီဘယ် location နဲ့ဘယ်လို pay model နဲ့ဘယ် photographer နဲ့ဘယ် mega artist နဲ့ခေါ်มาလဲပြီးတော့နေကပါလို့ဒီ model ကိုရွေးရတာလဲပါလို့ဒီ location ကိုမှရွေးရတာလဲဒီ location နဲ့ရွေးလိုက်ရင်ဒီ location ရဲ့အခုဝတ်မဲ့ fashion ရဲ့ပေါင်းလိုက်လို့ရှင်လိုက်မယ်လို့ထင်လားအဲ့လိုမျိုးပေါ့ဟိုပြီးရင် shoot idea ပေါ့ဘယ် camera သုံးပါလဲဘယ် location မှာ camera ကိုဘယ်လိုအနေထားနဲ့လဲဒီ landscape လား portrait လားဒီပြီးရင် close up shot နဲ့ရိုက်ပါလားပြီးရင်ဟို post တွေကိုရှာတယ်အဲ့လိုမျိုးအပြည့်စုံထည့်ပေးလိုက်ရောအဲ့ဟိုအကြောင်းကို portfolio တင်လိုက်တာတရက်နှစ်ရက်လောက်ပဲကြာရယ်ဟိုအကြောင်း school ကအဆက်ဖြစ်ပြီးတော့ scholarship euro 5,000ရတယ် so thank you so school အဆက်ပြောင်းဖို့မနေဟိုစူတောင်းလိုက်ရပေါ့ဒါပေမဲ့တကယ်ချက်လာရောအဆက်ရရဲ့အပြင် scholarship euro 5,000ဝရဆိုပြောရမှာပါအပြင် 5,000 ဝလည်းအများကြီး အများကြီးပဲဒီကျောင်းဟိုခုနပြောလို့အဲ့ကျောင်းရဲ့ကျောင်းအောက်စင်လိုက်တယ်အဲ့မှာဝိုင်းဆက်သွားမလား Valentino သွားမလား Prada သွားမလားအဲ့မှာ838လောက်ပဲလို့ရတယ်ညာတယ်သုံးလေးလောက်ဆိုမစုံလေးဒီတိုင်းမှာအဲ့ဒါမူတည်လေးပါ9,000ဆိုတာကိုယ်တန်များရယ်ဆိုတာပြောချင်လို့ပါပြောနေတာသူပြောခုနကဟုတ်ကဲ့ကဲ့ကြောင်ရလို့ရှိရင် homework တွေအများကြီးအခုတော့မနေ့ပြန်ကြံလို့ရှိရင် homework ပြရမှာပါလဲဆိုတော့ဟို brand တွေ collaboration လုပ်ထားတဲ့ဟာတမီး Instagram မှာ research လုပ်ထားတာ brand 4ခုလောက်တော့တွေ့ရင်ဒါမဲ့အခုမှ4ခုပဲတွေ့ရတယ်။4ခုလောက်ပဲတွေ့ရတယ်။အခု20ရှာမှာဟုတ်လေမအမြင်နဲ့ homework ပေးတယ်မနဲ့စာတင်မှာခဏပြောသူစာတင်တဲ့နဲ့ဘန်ကောက်ရောက်သွားကျမကဘန်ကောက်နဲ့ဒီကိုလှမ်းတင်ရတယ် 1 by 1 mura တော်တော်များများအေးမြတ်အတိဆုံးမနှစ်ယောက်လာတခါအကြောင်းလာမရှိလာရင်နောက်ကြတယ်ပြီးစာပြီးချင်းလေးပို့ခဏစာရှာဆိုတော့တယောက်တည်းမရှာဘူးမအောင်ရှာခိုင်းတယ်မရှိရဘာမချင်းသူထိုင်ပြီးတော့ရှာဖုန်းတုံးနေပြီးမဒါမရဘူးဒါကိုပြောတော့ဆိုပြောအဲ့လိုကိုတမီးတို့ motivation ပြောအောင်နော်ဘာဆိုဘာမှသူခုဒီလိုမျိုးရသွားရလဲပဲဆိုတော့တကယ်ကိုတော်တော်ကိုမတို့ဒီစာတန်းချိန်မှာ1 by 1တော်တော်လေးကိုမတို့တင်လိုက်တာဒါပေမဲ့ reset ကောင်းတယ်နေနော်အခုခဏပြောစာတွေကအခုရှာနေအခုတယောက်လေးရှာနေဒီဟာတွေပဲဟုတ်တယ်ဟုတ်တယ်တမီးရှာတဲ့ဟာအဲဝ experience တွေပေါ့အဲ့ကြောင့်တခုတော့ခံရတယ်ပြောတာတခု master တန်းဆိုတခုတော့ဒီရဲ့ဟာစာတင်တဲ့ learning state ရဲ့၃နဲ့2တွေအကြောင်းအရာတွေကိုရင်းနှီးအောင်တော့ခံရတာပေါ့အဲ့ကြောင့်အဲ့ဒီဟာမှာမတော့ဒီပလိုမာတစ်ခုခံရတယ်ဆိုတာကိုပြောတာပေါ့နော်အဓိကခဏညီမလေးဘယ်သူလဲမသိဘူးမေးတာအဲ့ဒါမျိုးပေါ့ဒီပလိုမာတစ်ခုခံရတယ်ဆိုတာဘာလို့ဆိုတော့မတော့ international သွားဖို့ဟိုဒီ portfolio ကိုကိုဒီဇိုင်းလုပ်ပြီးတော့ပြလို့မရအောင်မတော့ subject တွေတိုက်တဲ့တွေစာရင်းနှီးအောင်စာတင်တာမာကြတော့ဒီ international ကစာတင်တဲ့ frame တိုင်းကိုမာကအတက်နိုင်ဆုံးပေါ့နော် practical line တော့ပါပဲမယ်အဲစာသွားတဲ့ဟာဆိုတော့
ထချက်ပေါ့နားလည်အောင်လို့ပြောအာဟိုနေ့ကဆိုလည်းအဲသူခမဖုန်းဆက်မိရဆိုရင်မတူအဲ့ဒီကတင်ပေးပြီးဝါပြီနည်းနည်းပေါ့နော်ဟိုအကြောင်းအရပေါ့နော်ဒီခဏ frame ကပါပြီးသွားပြီအဲ့ဆိုသူဒါဆိုနည်းနည်း video call ခေါ်လိုက်ဆိုပြန် video call ဖြန့်ခေါ်လို့ရပါတယ်ပေါ့နော်အဲ့လိုလေးရှိရအဲ့တော့သူအခုကတော့အပြော်နေရဆိုတော့အပြော်လေးတွေပေါ့လေသူ့ရဲ့အပြော်လေးအဲ့တော့ကြံနေလို့လည်းအဲ့လိုလေးပြောရမှာပါနော်အဲ့လို skip going သွားရင်အဲ့လိုလေးပြောစရာလေးထွက်လာမှာပါနော်အဲ့ဆို motivation ရအောင်လို့ညာကိုမြန်မာပြည်ကလူတွေလည်းအဲ international မှာ international feed ရ fashion house တွေမှာအလုပ်လုပ်လို့ရပါတယ်နော်အလုပ်လုပ်ရတာညာလာမှာနော်အဲ့ဆိုဟုတ်ပါပြီအဲ့